Pero María, Señor, en el nombre de la tuya, Señor, en la sangre, en la sangre de tu amigo, llora mi alma. Te voy a poner a ti, a su mamá, y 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 a su mamá. Cuando te hablé en el alma, se ha sentido la tuya. Oh, siapa yang mau nyimpiok ya di luar sana ini? Saya pun mau nyimpiok. Scientific, cewek mana pun yang dah melalui kore. Scientific. Si yo le doy la obesidad, la yoga,
stroke ဆိုတဲ့ link ဖြစ်သွားနိုင်တယ်တပြုံးမကောင်းကြီးလေဒါကတို့ကုန်စုတစုလုံးဟာအခုဒီမှာဆရာဝန်တွေပါတယ်ဆရာဝန်တွေဆိုတော့ဘုံနားလဲတပြုံးမလို့တို့ကတပိသားစုတအုပ်စုနဲ့အဲဒီ stress ဖြစ်တဲ့နဲ့သွေးရိုးလေးစီးကြိုလေးနောက်ဆုံးလေးဖြတ်ထီအောင်ပါနောက်ဆုံးကိုယ်ကိုတတ်သိတဲ့အဆင့်တွေထီအောင်ပါတယ်ဒါတွေကမြင်ကျော်တွေကမြင်ရင်ဒီအတွက်ဆေးရှာရတယ်ဆေးရှာတော့ဆေးရတွေးရင်လည်းမထူလာ တွေ့နေမယ်လည်းမထူလာဘူးတမျိုးတွေ့တော့တမျိုးထပ်ဖြစ်တမျိုးတွေ့တော့တမျိုးထပ်ဖြစ်ဒါတော့တို့ဒီ physically စဉ်းစားလို့တော့သိချင်မနေတော့ဘူးเนาะ spiritually စဉ်းစားကြည့်ကြမယ်ဆိုပြီးတော့ ဘာသာဘောင်းဆိုတာပါတယ်ခရိယံဘက်ကလည်းပါတယ်မွတ်စလင်ဘက်ကလည်းပါတယ်ဟိန္ဒူဘက်ကလည်းပါတယ်ဂျူးဘက်ကလည်းပါတယ်သူတို့သူတို့သိမ်မှာပညာကိုလက်ခံလိုက်ပြီဆိုတော့သူတို့အဲ့ဒီဘာသာတွေကိုခွဲလွဲလုပ်လာပြီအဲ့ဒီဘာသာတွေကိုသူတို့ယုံကြည်မှုဆိုတာမထားတော့သူသိမ်မှာပညာရအော်ဘာချက်တည်းနေရတယ်သူကဓမ္မဋ္ဌာန်းနေရတယ်သူဘယ်ကိန်းကတခုနဲ့မှာစွဲနေလို့မရသိမ်မှာရတဲ့ဘာဝက တို့ဘယ်ကိန်းကတခုနဲ့မှာစွဲနေလို့မရသိမ်မှာရတဲ့ဘာဝကသူကသူဘာချက်တည်းနေရရအောင်ရှုနေအဲ့ဒါကဘုရားဘာသာလာတင်လာပြီးတော့တူတာဘုရားဘာသာကပြည့်ညတ်မတင်အောင်ဘုံဘုံပြောရင်ရာငါရောက်ကြလို့ဘုလို့ဖြစ်မှာမိမ့်ပါလို့လို့ဖြစ်မှာဒါရုပ်နဲ့နာမယ်ဒီလိုပဲမြင်ရတယ်တော့အဲ့ဒီရုပ်နဲ့လို့မြင်သည်ရုပ်နဲ့မပြီးသေးဘူးအဲ့ဒီရုပ်နဲ့လို့မြင်သည်ဖြစ်တတ်တယ်ပြတ်တတ်တယ်ဒီက
ော့မိမလို့ဆိုတာပြင်ရတာကတော့ဘုံကြီးခဏခဏပြောလို့ရှိတယ် When I was born I have never known I didn't have any idea I didn't have any idea I am a boy or a girl I didn't know myself I was a boy or a girl ငါမွေးမွေးချင်းတော့ငါဒီယောက်ျားလားမိမလားလို့ဘာကိုမှမသိပါဘူးလို့ဒါပြီးသွားမှလည်းခွန်ကြီးဒီကလာလုံးတို့ကပြီးသွားမှလည်းခွန်ကြီးပြောတယ်ချင်တာလို့လည်းတို့ကပေါ့ဘုံဒီဘုံတို့ကြီးငွေလုံးကငါယောက်ျားလေးလားမိန်းကလေးလားဆိုတဲ့အယူဆပါခဲ့ရလားဘုံဘုံကဘာကိုဒီယောက်ျားလားမိန်းမလားမှမသိခဲ့လို့ပြောတာဘုံနဲ့ဘာသာပဲခရစ်ယာန်နဲ့မွတ်စလင်နဲ့လို့လုပ်နေတာအဆင်ကျော်နေဘူးလားဒါရိစနာကြီးကခွန်ကြီးကဆိုတာဒါပြီးတော့မှဘုံကြီးဒီလိုလေးပြောလာတယ်ခင်ဗျာဘုံကြီးသွားလေရမှာအိုးထောက်ခံတာမပေးနဲ့သွားလေရဒီဗမာကြီးမှာလို့လို့ခဲ့တယ်ဒီတော့မသိလို့လို့ကောင်းတယ်ပြောစရာကောင်းတယ်သူတို့တရားတရားမှလည်းနားလေတယ်ဆရာဘုန်းကြီးဒီပါဟိုအတော်ကြီးဟိုအားထားပြီးတော့တာသနာပြုတယ်သူကိုယ်ဝင်ပြလို့ရတယ်ဘုန်းကြီးမဟုတ်ဆိုတော့ဒီချိန်မှာဘုန်းကြီးတော်တော်ကြီးကိုခင်ပေါ့ပြီပါကျောင်းကျေးဇူးတရားကိုပြောတယ်။နောက်ပြီးတော့ဘုန်းကြီးဒီလိုလေးပြောလာတဲ့ခါကျတော့ဘုန်းကြီးတွားလေးရမှာ။အိုးထောက်ခံလာမှာမေးလေတွားလေးရ။နော်။ဒီတော့မှာဒီမှာလို့ဒီတော့မှာတိတ်လို့လို့ခေါ်တယ်။ပြောစရာလည်းကောင်းတယ်သူတရားလေးရမှာလည်းနားလေတယ်။ဆရာဘုန်းကြီးဒီပါဟိုအတော်ကြီးကိုအားထားပြီးတော့တာသနာပြုတယ်။သူကိုယ်ဝင်ပြလို့ရံခဲ့တာပေါ့လေ။မဟုတ်ဆိုတော့ဒီချိန်မှာဘုန်းကြီးတော်တော်ကြီးကိုခင်ပေါ့ပြီပါ။အဲ့တော့ဘုဘုကမြေဘုံထုတ်ကြည့်ရင်ဝေရောကကိုဒီယောက်ျားလားမိန်းမလားကိုမသိတာအဲ့ယောက်ျားလားမိန်းမလားမသိတဲ့သူကဘာလို့ခရီးရလို့ဘာလို့မွတ်စလင်ဘာလို့ဟိန်းဘာလို့ဂျူးလို့တို့ချာအဲ့မှာဘုန်းကြီးရဲ့ I didn't know myself I was a boy or a girl when I was born but when I get a little bit older နည်းနည်းလေးရွယ်လေးရောက်လာ and my mom calls me a boyနာမည်အမောကောင်းလေးလို့ခေါ်တဲ့က and I feel I'm a boy တော့တော့တော့ငါကောင်းလေးလို့ထင်တာပဲအမေကခေါ်တယ် if my mom called me as a girl then I'm probably a girl I was probably a girl
တကယ်လို့ငါအမေကငါ့ကိုအဲ့ချီတုန်းကကောင်းမွန်လေးလို့သာခေါ်ခဲ့ပြီးရှိတော့ငါဒီကောင်းမွန်လေးလို့မှတ်ယူနေတယ်။ဒါရီအပြညာကိုဆိုနေတာအပြညာကိုယောက်ျားမင်းမဆိုသူမြတ်လျှောက်ပေးထားတာ။တဘာဝတကယ်တဘာဝအစ်စ်မဟုတ်ဘူး။မင်းမကိုယောက်ျားလို့နာမည်ပေးလေဘာပြဿနာမှမရှိဘူး။ယောက်ျားကိုမင်းမလို့နာမည်ပေးလေနာမည်ပြညာပဲဘာပြဿနာမှမရှိဘူး။ဒါပေမဲ့အဲ့ဒီမင်းမယောက်ျားဆိုတဲ့ပြညာတွေကိုခွာဗုဒ္ဓသာသာခိုင်တယ်။အဲ့ဒါဘုန်းကြီးအကျယ်ဆုံးသက်တာအဲ့ဒါThe best I like in the Buddhist teachings when I started learning the Buddhist teaching. Pyaasaka o sabi lela leka ma chai soa. Panyatain tapatwa. Isaka puni chai soa. Panyatain tapatwa. Tinyatain tapatwa. By removing all the names and labels. Tinyatain gongkwa. By removing all the names and labels. Observe everything as they are. Observe everything as they are. Isaka hanenganya maro. Ado chai leka.အားလုံးကိုရှိရှိတိုင်းမြောင်ကြည့်ရမယ်အမှန်မှန်တိုင်းမြောင်ရှုရမယ်။တော့ရှိရှိတိုင်းမြောင်ရှုရမယ်အမှန်မှန်တိုင်းမြောင်ရှုရမယ်။ယောက်ျားဒီတကယ်ရှိမဟုတ်၊ယောက်ျားဒီတကယ်ရှိ၊မိန်းမဒီတကယ်ရှိမဟုတ်၊ယောက်ျားဒီတကယ်ရှိ။ဒါနဲ့အဲ့ဒီမှာမပြီးသေးဘူး။ဒါကအားလုံးသားလည်းလုပ်ရတဲ့ကိစ္စ။တို့ကဝင်လာတဲ့အခါကျတော့အဲ့ဒီမှာမပြီးသေးဘူး။ယောက်ျားကိုထပ်ပြီးခွာကြည့်လိုက်တော့နဲ့ယောက်ျားနဲ့မှလည်းပဲဒီနေ့ကဘာတခုမှမရှိဘူးတဲ့။တော့ဒုက္ခနဲ့မှလည်းမြဲနေတာဘာတခုမှမရှိဘူးတဲ့။ဖြစ်ပြီးပြတ်တယ်ဘွားတဲ့။ This is the truth. This is the reality. တော့အလုံးကဖြစ်ပြီးပြတ်နေတာပဲ။ဒါမယုံစရာလက်မခံစရာဘာအကြောင်းမှကိုမရှိတာကိုကိုယ်တိုင်ကိုဖြစ်နေပြတ်နေလို့မဟုတ်လားတခါရလိုက်ပြီးတော့ပြုပြင်ပေးရတယ်စပင်းနေမဖြစ်အောင်လို့အဲ့ဒါမဲစေးလိုက်ဆိုးပေးရတယ်ကနဘွေသားရေရေရော့ကြမတော်အောင်လုံးဝလက်ထင်းရတယ်၊သိမ်းရတယ်၊ခုခေတ်မှာစကင်ကဲတွေပါတယ်၊ဆက်ရှိတယ်၊ထင်းရတယ်၊သိမ်းရတယ်။ဒါကကိုယ့်ရဲ့ကနဘွေလေးပုံမှန်ချိုးဆက်ဖြစ်နေအောင်လားဂျင်းဆော်ရတယ်၊ခုခေတ်မှာဆိုယောဂဆော်ကြတယ်၊ဆက်ရှိတယ်မို့။ဒါလေးမလို့တော့ဆိုဖြစ်ပြနေတဲ့သဘောလေးကိုဆန့်ကျင်ပြီးတော့လက်ထင်းတယ်လို့ခေါ်တယ်။နော်။အဲ့ဒီမှာအစ်စ်ဖြစ်သွားတယ်။ဒါကိုပြောချင်တာပုံကြီးပြောချင်တာတရားဆိုတယ်မလို့ရဘူးလားဆိုတော့လုပ်ရတယ်နော် you can do this but this is the only thing that you try to go against the natural law of physical and mental phenomena that's going rising and passing away နော်ဖြစ်လိုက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 ်နဲ့သွားနေတဲ့သဘာဝကိုဆန့်ကျင်သွားနေရတော့အမှန်နဲ့ဒါတို့လည်း right of course we try to keep our body fit မလို့ခန္ဓာကိုယ်ကြီးကျန်းမာအောင်လို့အလားပုံမှန်ဖြစ်အောင်လို့စိတ်လေးရဖြစ်အောင်မလို့ထိတ်နေတယ်Do you think is it possible? We won't be able to do that. We won't be able to do that. Of course not. We won't be able to do that. But if we don't do that, if we don't do that, we won't be able to do that. In my point of view, as Buddhist monk, Buddha Bada Pony Dwani Mera Ninjara, you can do it. You can keep yourself fit. It is nothing wrong. Dhammana Mo. But you have to add awareness or mindfulness. I tell my three daily tips. Yoga, do I chant? Do I yoga? I am three tips. Oh, yeah, do some yoga. No, yoga. I chant. I will do it. But do I do yoga? Chant. Do I? Any do some yoga? Three tips. The chant to do I do some. The chant to do I do three tips. After that, I do that. After that, I do that. After that, I do အဲ့ဒါကိုပုံကြီးတင်းတယ်။ဒါကိုပဲ mindfully living လို့ခေါ်တယ်။ဒါကို mindfully living လို့ခေါ်တယ်။အဲ့ mindfully living ကဒီတရားလေးစလား။အဲကြောင့်သိတော့ပညာရှင်တွေကသူတို့ရှာကြတယ်၊ဖွေကြတယ်၊စီရီယယ်လိုက်တာအလုံးသိပြီးသားပညာတက်တဲ့ကလေးတွေကအကုန်သိပြီးသား။နော်။ချက်ပြရင်ချက်ပြတော့လို့သိပြီးသား။ကိုဒီထဲမှာတော်တော်များများနိုင်ငံခြားနဲ့ဆက်ဆက်နေတဲ့မိသားစုတွေလည်းပါတယ်။စေရီရှာရတယ်။နောက်ဆုံးတော့ဘာကောက်ချက်ချလာတယ်ဆိုတော့ meditation is medication လို့ကောက်ချက်ချလာတယ်။ Now meditation is medication လို့ကောက်ချက်ချလာတယ်။တရားထိုင်ခြင်းဒီယောဂအလုံးစုံကိုကုစားခြင်းပဲ။ယောဂအလုံးစုံကိုစိတ်ကုစားရမယ်။ဒီလိုကောက်ချက်ချလာတဲ့ဆရာဝန်ကြီးလေးအဲ့လိုဆိုအချင်းကြီးက stress ပဲအဲ့စိတ်ပြီးစီးမောင်းနေပြီးတော့အကုန်ဖြစ်လာအဲ့စိတ်ပြီးစီးမောင်းမရှိဘူးကနေတိပ္ပံကနေအကောင်းဆုံးနေပဲဒါကဗမာပြည်မှာအဲ့လိုနားမလဲသေးဘူးနားမလဲသေးတဲ့အခါကျတော့ဘာသာရေးကိုအသုံးချတဲ့ဖ
ဘုန်းကြီးတို့အခုချိန်ကြီးအဲ့လိုခံစားနေတော့အသုံးချတယ်ဖြောက်ပြလို့မှမကျင့်လို့ပြန်ဘူးနော်နိုင်ငံရေးလုပ်တဲ့ကိုယ်တော်ကလည်းသင်္ကန်းဝယ်ပြီးတော့ဘာသာရေးအသုံးချတာပဲနိုင်ငံရေးသမားကလည်းဘာသာရေးအသုံးချတာချက်ချနေကြတာနောက်ပြန်ဘုန်းကြီးတို့ကင်းကင်းနေတဲ့အဲ့နိုင်ငံရေးနဲ့မရှုံးရှင်းကိုယ့်ဟာကိုယ့်အကျင့်နဲ့ကိုနေတယ်မာမာချချနေတယ်ချုံချုံမမတ်နေတယ်ဒါကိုပဲသုံးပြီးပန်းတော့ဥစုံတိပန်းတော့ဒီလိုခေါ်နေတယ်အဲ့လိုမှဒီမှာနိုင်ငံရေးကိုအသုံးချလာတယ်ကိုရောလည်းအသုံးချလာပဲလူဘက်ကလည်းအသုံးချလာပဲအသုံးချလိုက်တာကြတော့ဂျန်နဲ့တကယ်သူရောကောင်းနေမှာလည်းလည်းလည်းခက်ခက်လာတယ်လို့ဟိုဘုကူသူရောကောင်းနေဆိုအမှန်တည်းလောက်ရတာကိုလည်းလုံးညာကိုလည်းမရဖြစ်လို့ပြန်လို့လည်းမရအဲ့ချက်သူရောကောင်းနေမှာဂျန်ညာပုံနဲ့ရှိတယ်ဘုရားမှာဒီမှာတော်တော်ကြီးခက်ခဲနေပါသေးတယ်ဟိုဘာသာရေးလို့နားလည်ပြီးတော့ဘုရားဘာသာကိုတကယ်သိပ္ပံနေကြကြည့်တယ်နေစဉ်နေဘဝနေချိန်ဒီတစ်ခုလို့နားမလဲသေးဘူးတကယ်တော့ဒါတကယ်ကို scientific way of life ပဲတကယ် scientific way of life ပဲအဲ့မှာ nature one nature ကြီးအတတ်ပညာပဲ